dimana channel tu adrenz kau wengah pimas sekarang terom yang yang roti deh tercora roti lah mati lah ramadi no sekali pilihan channel yang mah Uni ayat tu yang mupi deh tapi yang channel jama jen tanah ya chairman lepje deh no health department ya chairman lepje deh dimana masalah jen channel tu aku api buat tu sejia cing yuda mupi pada channel adi kacan cing ni ne korang tu awara pertama sama kain sen ne angge sheka ni pace ne Korang itu awal rasa pertama sahun kan jisen ni. Abah itu ni umuga, wenyen do apian tiaw do tu a, penyat tiaw ko beror mu i, wenyen do apian tiaw do tu a, totoan yang tiaw ko beror mu i, wenyen do apian tiaw do tu a, yongji cheng ko beror mu i, to wenyen do apian tiaw do tu a, anayoga nyengsen ni do kuen ko beror mu i, tiaw do tu a, degobia ni do kuen ko beror mu i. Tayau do tu a proper pun ada aku yang beror mu. Tayau do tu a sewen yang ko pencah yang ti ada aku yang lagau. Tayau do tu a amio do bahasa segaku biar ada aku yang lagau. Tayau do tu a coba bahasa segaya nego pobiar ada aku yang beror mu. Ija cah apa yang dengar ko papa kau ni cah bebas. Jenaruh epe kain le engah sedesen ni mampai yang lewen yang Yesus tu ya de. Biro di koran tu pertama sahun kain sen ni angge nasesha malay wujud Yesus jang tu ya. Edo jang jono damate jante ma jono tan shendah wujud do ya Yesus ha benemiosi le soro nasekon miosi de. Payah ni jono bata wen bela soro tuabo biro ludai tabero pisibo bima kamiro taro tan shendah wujud do apa. Bedesan bebo, bima payah bebo penyat dodiko, cenderu ini ne hobo biobo tahun bebo. Air aro cenderu teni apian biomai sendi, ngan ne cenderu ye di sampo pide reach the world. Kebago ayau doaya me, doa bima hoya me bioya me te dekaya. Elo low ne aw dekade le, cenderu am te yam hota bu, chance amatin tap bu, tu miasih mama ta ye bu lo cenderu biolai. Dapat mac total member involvement. Amu doa mac cenderu amyoda mi amyoda lu time power ni muk payaga di mana cenderu biar dek time be ba talent, no? Tanya senda wujud ni talent nak second amyola biar eh sura tuya. Edua cang di ni mac cenderu daya ibe biar mesuhin cenderu ni ne. Tapi ya hotam mac payamu doa power ni muk. Chance ada entam mac payamu doa power ni muk. แต่เช่นสุดแต่มาพยายามมุ่งมาป่าวในมุ่งตัวมีอาชีพมาเนาะแต่เช่นอู้สาวในมาทุกแต่เช่นสุดในมาพิจารณาดีไม่มากีตาร์ดีในมาไม่เป็นเนี่ยจันโรป่าวในเด็กนี่มีอาชีพเลยสุดาตัวใหญ่เอ็ดเวจังจันโรดีเนี่ยโดจันโรเต้นแต่หาบาลเลยสุดา ฟุตแฮนด์เลอร์เทรนนิ่งจันโรเช็ดเดียบเจ้าเดีย Teman kau kau cedat deh, hing kau kau cedat dah le, payah muda mah, kau mungsa pawai deh, ni teni pih deh, sura, jono si usah biasa ne. Misi suai bapio le, sura, cama ye teden sekarah deh, no. Three angel message, kau kena mantau umpa teden sekarah nyale yom pih deh. Lu amya pih nyale tane, no. Lu teyama gose ya kay nungla, belaga toromatan mu no. Edwa cang. Cama ye terdengar sekarang, cenderu ini ni amu dua bibo ya. Emak dah mah ye cide nyale yang pih de. Right arm of the three angel message lo, elu biar ha. Edua cang, kau kena teman tahu apa terdengar sekarang cenderu tu cuk tua ya. Pertama kau kena teman terdengar sekarang biar de. Kau ini le angin, cawkan ini seni macam mesuhi. Kau kena mesti temu de ya, tema si de ya alam kepansen singko gugur ba. Daro daya biar mesuhi. Mangkang deh ubo ni tetamu ni go sahumu pih deh. Loka malu deh apa pansenseng ko mati ibu mago gue bu. Gogo ko pansenseng ko ti deh lo ten deh lule. Turu go gue deh ni maman bu, go gue deh ni maman bu surat tu ya. Edua jau di terensa kah ubo ni go cenderu ni ne aman sahumu di cenderu hobo biu pih deh. Dudia ni ne Babylon mewji biu lebi biu lebi. Loka masih de, no, jenaruk kriya dendok miayi. Kriya di tahun noa do,
เจ้าปอมาตีทองเนี่ยคริสต์ดอปอมาตีทองเนี่ยอเต็นดอตะคู่แท้ชื่อเดมันกันตออเต็นดอผิดเดดาใบแม้มะมันเนี่ยยงจีฉิดเดตะคู่บี้ตะคู่ဝင်ลาได้คามาอเต็นดอหาปิゅเลยตั้วบีเอ้อด้วยจ้าบาบิโลนမြို့แท้ก็ถั่วลาบาถั่วลาบาဆိုပြီးတော့ญาติไข่ဆက်ရှက်ไงติดกันနေเลยมาจีญาตัตติยะก้องเกณฑ์ตมันตะเรนสกาတော့ကျွန်တော်တို့ พยาโกสั่นจินเนี่ยอุบ่งเนี่ยก็สั่นจินเนี่ยนอกซ้องจ้ะรอพยาโกสั่นจินเนี่ยสาตานมานายอมัตตสิทธิ์ก็อยากชื่นชมผิดเดดาใบแม้เราดีโลฮ้อไล่ตะกาหลูเตยอ่านาถองลุกก้องล่ะไม่ก้องมูนาถองชินล่ะน้าไม่ถองชินมูเซเว่นเดย์แอดเวนทิสต์โลပြောไล่ตาเนี่ยเราฮ้อได้เตยก็หลูเตยน้าไม่ถองชินมูตะโจอ่ะเฟซบุ๊กมาอุบ่งเนี่ยอาจารย์ปัญญาญาติอาจารย์เต็นเนี่ยดาใบแม้หลูเตยอ่ะตะเกเปียวมาเลยสวย ดาเดคณะคณะตินดาตะโจอะตลอดญีงวยตะโจอะรอเซ่เดดาเปแมมิซิซวายบาเปียวเลยสรอจ้ามาชิ้นตะดินสกาหาดีกาวเกณฑ์ตะมันต้องปะตะดินสกาเยญาเลยยงผิดเดโลเปียวไล่เดด้วยจองเอ้อดิจ้ามาชิ้นอาจารย์ก็เราฮ้อไล่ตะคามาเปียวไล่ตะคามาตินตั้นเป้ไล่ตึกคามาหลู่ตั้นอ่ะหน้าถองไหนเด หลู่ตั้นอ่ะหน้าถองชินเลยหลู่ตั้นอ่ะจ้ามาชินบาจ่องเลยสรก็บาปอมาหลู่ตอตอมะๆหาเนาะยอกาตะคู่ไม่เข้าเห็นตะคู่เนาะရှိတယ်ကျွန်တော်လဲမသိတဲ့လူထင်ဟာဒီဆရာจ้ามาနေတာပဲကျွန်တော်တွေ့တိုင်းเนาะဆရာခยีမตွားဘူးล่ะဆရာခยีမตွားဘူးล่ะလို့မေးကြတယ်ကျွန်တော်အဲ့လိုမမင်းねကျွန်တော်ခยีตွားရလုံးလို့တော်တော်မောနေပြီလို့ပြောอ่ะကျွန်တော်လဲ နှလုံးယောဂါရှိတယ်ကျွန်တော်လဲစီးကျိတ်ယောဂါရှိတယ်ကျွန်တော်လဲဥမကြီးမကောင်းဒါပေမဲ့လူတရားကြည့်တော့အာဝါဝါဖြိုးဖြိုးပဲเนาะဘိုက်ပူပူလေးနဲ့အာဒီဆရာတော်တော်ကြားမာတာပဲဒါပေမဲ့เนาะကျွန်တော်တို့ဖရားရဲ့ဂျေဇုကြောင့်ကျွန်တော်အခုအသက်60ရှိပြီငွေကတည်းကဆေးရုံတကားမှမတက်ရသေးဘူးဆေးခန်းတော့သွားပါတယ်အခုလဲဆေးခန်းသွားပြီးတော့ဆေးတောက်နေအဲ့တော့ကြောင့်လူတိုင်းလိုလိုကယောဂါတစ်ခုမဟုတ်
ကျွန်တော်မျိုးလောက်ရှိမယ်နော်အဲ့တော့ကြောင့်လူတိုင်းလိုလိုကအသက်40လောက်ကျော်လာတယ်ဆိုရင်ကြားမာကြီးတရင်စကားကိုကြားချင်တယ်ကြားမာကြီးလိုချင်တယ်အဲ့တော့ကြောင့်ကြားမာကြီးအနေနဲ့ကျွန်တော်အနေနဲ့ဒီကောင်းကင်တမန်တရင်သုံးပါးတရင်စကားဟောပြောတဲ့အခါမှာကြားမာကြီးကိုထည့်လိုက်တဲ့အခါမှာကျွန်တော်လူတိုင်းဟာဒီလက်ခံနိုင်တယ်ဆိုတာတွေ့ရ အဲ့တော့ကြောင့်ဒီနေ့မှာကျွန်တော်တို့မြန်မာပြည်မှာရှိတဲ့အက်ဗန်တိစ်တွေကျွန်တော်တို့အနေနဲ့ကြားမာရေးတည်င်းစကားဆိုတာတော်တော်ဟောခဲ့ပြီဒါပေမဲ့လိုက်လျှောက်ဖို့လဲလို့ကြားမာချင်းအတွက်ကျွန်တော်တို့ဒီညူးစတာတို့အိတ်ဒေါက်တာဆိုအများကြီးပြောဒါပေမဲ့ခြုံပြီးပြောရမယ်ဆိုရင်ကျွန်တော်တို့ဟောလို့မရလက်တွေ့လို့ရမယ် ဒါပေမဲ့ကဘာပေါ်မှာကြားမှချင်းအက်ဆာဆိုင်မလုပ်ရင်မကြားနိုင်မနိုင်ဘူးပညာရှိရှင်စာဖတ်ရမယ်ဥစ္စာရှိရှင်ပိုက်ဆံရှာရမယ်အဲ့တော့ကြောင့် အရေးကြီးတဲ့တိုင်းပဲချက်ပြုတ်တဲ့နေရာမှာအင်မတန်မှအရေးကြီးတယ်အခုကဘာပေါ်မှာကင်ဆာယောဂအများဆုံးရှိတဲ့နိုင်ငံမြန်မာနိုင်ငံကင်ဆာနဲ့အများကြီးတည်တဲ့နိုင်ငံမြန်မာနိုင်ငံစီးချိုသွေးချိုတို့ဘာလို့အများဆုံးရှိတာမြန်မာနိုင်ငံဘာကြောင့်လဲကျွန်တော်တို့စားတဲ့နီးတောက်တဲ့နီးမမှန်ဘူးကျွန်တော်တို့စားတဲ့အရာတောက်တဲ့အရာတွေလည်းမကောင်းဘူးကျွန်တော်တို့ချက်တဲ့အရာပြုတ်တဲ့နေရာမှာလည်းမမှန
ကျွန်တော်ပြောတာဒီမှာရှိတဲ့ဆရာမတွေပြောတာမဟုတ်နော်
ดาบาจ่องแลสรเราจรเราอเนเนี่ยเฉ็ดเปี่ยวเดนี่โหลฉินโหลဖြစ်တယ်တွေ့อ่ะမြန်မာပြည်မှာဘာကြောင့်ကင်ဆာယောဂါအများကြီးဘာဖြစ်လို့ရှိလဲကျွန်တော်အားလုံးသိလိုက်တဲ့ခါမှာတေယုတ်တိုင်းပြလာတဲ့အစားတောက်တယ်မကောင်းဘူးเนาะရိုးရလာတဲ့အစားတောက်တယ်မကောင်းတာများတွေ့တာဥပမာအချိုးရေကျွန်တော်တအားတောက်ခြင်းတယ်ဒါပေမဲ့အချိုးရေထဲမှာတန်ဘူးထဲမှာပါပါလဲ เนาะตะจาကျွန်တော်ရိုးရိုးတကြားထဲသူတို့ထဲတဲ့အဲ့ဒီတကြားဆေးတကြားပါဝါရှုကားလို့ခေါ်တယ်အဲ့ဒါဆယ်စားလောက်များတယ်အဲ့တော့ကြောင့်ဒါအင်မတန်မအန်တယ်များတယ်ပြီးတော့သူတို့ထဲလိုက်တဲ့အယောင်ဒါလက်အန်တယ်များတယ်ပြီးတော့သူတို့ထဲလိုက်တဲ့ကြာရှည်ခံဆေးအဲ့ဒါလက်အင်မတန်မအန်တယ်များတယ်ကျွန်တော်တို့ကတော့ပိုက်ဆံကြီးကြီးပေးပြီးတော့ယောဂကိုဝယ်ပြီးတော့တောက်အဲ့နောက်တစ်မျိုးကျွန်တော်တို့အချိုမု
ကျွန်တော်တို့အချိုမုံတော့လူတော်တော်များမတုံးတော့တချို့အတုံးသေးတယ်ဒါပေမဲ့အချိုမုံစားထိုးတဲ့ဥပမာခနောတို့အချိုအမျိုးမျိုးဒါတွေလည်းမကောင်းဘူးဘာကြောင့်လဲဆိုခုနပြောသလိုပဲသူတို့အချိုအောင်လုပ်တဲ့အရာတွေဟာဒီဆေးတကြပါဝရှုကားတွေပါတယ်ရိုးရိုးအချိုမုံထက်တောင်မှအစတဆယ်ပုံများအောင်เนาะအချိုတတ်များတဲ့အတွက်ကြောင့်လူအတွက် အမြားကြီးအန်နေရှိတယ်ပြီးတော့ခုနပြောတဲ့အတိုင်းပဲအဲ့ဒီခနောတို့ဘာတို့အချိုမုံတွေမှာဘာပါလဲဆိုတော့ဒီကြာရှည်ခံအောင်လုပ်တဲ့ဆေးတွေအဲ့တော့ကြောင့်ကျွန်တော်စားအစားအသောက်တွေဟာအန်တယ်အများရှိတယ်ယိုးတရားလာတဲ့အန်တယ်ရှိတယ်တေယုတ်ကလာတဲ့အန်တယ်ရှိတယ်သူတို့ကတော့ပိုက်ဆံရှိပိုက်ဆံရရင်ပြီးရောရေးချိုချိုရောက်ရောက်ရောက်နိုင်အောင်ခတ်ပေါ်ပေါ်လေးလုပ်တယ်မြန်မာပြည်မှာဘာကြောင့်ကင်
Madore, Israel Madore, Jordan Madore. Duro Sade Sasa Malonga, General Chore Yamabao. Duro Nene, no, the Macho Bene, the Dime Tabido, Siku, a Saint Dilobe, Do Sabo Babo, Elo Betar. General Jaro, Alonti de Dime, Si Cho Lide Kama, Pure Kama, Kore Kama, the Kongwe de Akensa Yoga go, Emadam Ape de, General Acho Alode Sade, Hinche and Lechore, Alon Cho Lide Twechang. General Cho de Sia, Lecuna Bure Dime, Yuria Lade, the Yoga Lade, Magound Si, no, Ande Padesi, Elude Necho Lide Twechang, Myama Bima Hodomado Kensa Yoga, Pisong, Dudia. Amyaso Nanga, Akuaro, General Acha, Chanta Nanga, Kababoma, Bolo and also Nanga, Kababoma, Choso Nanga, Maropatama, Mayabe, Kensan, Amyaso, Dirin, Maropatamaya, Dor, Edrajao, Chet de Nipio de Niha, Emadama, Yejide, Edrajao, Hoshia Babiole, Suro, Hoshia Kanyle, and Chauma, Naludo di Pinyane, Dojang, Song Shongja. Tendi pinya go pay dojo. Nga ye brahe a pit though. Mayao si ching a tingo nga be me. Ten e payad can tau ya piago. Ten melio dojo. Ten e tata mimia go nga melio me. Nga ludi a pia si de bajang le pinya melo. Chanoro nene bajang yoga chile. Chama e pinya melo. Chede pioteneama pinya melo. Edrajang. Chanoro am yoda tuito si de. Si jo tuito si de. Sangang and late be like de. Kano, Miamia late be like do, Babile, Salai de Camiaja do it to Teo. See you do it, you see the Lua, see you let Teo, Nong Aya Chowya. See you on Teo. Dabajang less or a chama in a sign there, Liba Hututa Nelo Pide, so I do ya. Kehobi, now so, Chanaro Nene, mission to the city. Mission to the city, Mioji, Piaji go to ya, man. Dabba Majorum, a tone I move. Yang ko ma YCC ma chano care group lo de chano to ade nya be ma le so ho ywa ta ji lo ho dala lo ai di to de ma be chano to da ba mae myo ji pya ji to bo yan kuna chano byo de dai be ba lo ya po lo a ne ne tu yo ma myo ko to nai ne corin tu myo ko to nai ne ba chang le tu myo the ma tu wa di ta ye chauk de lou ngan lou elo be di ma Korea ka la re pa sa chu apwe sa pe nya tin tan pe de
ကျွန်တော်တို့စပင်းညှပ်ဆိုင်လုပ်ရင်အဲ့ဒီမှာကျွန်တော်တို့တာသနာအများကြီးဖြန့်ဖြန့်နိုင်တယ်မြို့ထဲမှာနော်ဝေစာပေးနိုင်တယ်ကျွန်တော်တို့ဖရာကြောင့်ကိုဖိတ်နိုင်တယ်အဲ့ဒီနေ့ကျွန်တော်တို့အနေနဲ့ကန်တော်ကြီးသွားမလားဒီမဟာဗန္ဓုလပန်းချံသွားမလားပြည်သူရင်ပြန်သွားမလားဈာမချင်းပုံမှန်exercise ဖွဲ့လိုက်လို့တာပါဘယ်သူတွေလဲတရုတ်တွေပဲကျွန်တော်တို့ဘာကြောင့်မလုပ်လဲ ကန်တော်ကြီးမှာဆိုရင်ပလဲကျမ်းမာရေးမိသားစုနှစ်တော်တော်ကြပြီကျွန်တော်7 day Adventist ကျမ်းမာရေး club เนาะကျွန်တော်တို့ဒီမှာဒီကျွန်တော်အနေနဲ့ဒီပြည်သူရင်ပြန်တို့ဘာတို့မှာရှိတဲ့နော်အဲ့ဒီမှာကျွန်တော်ရှိတယ်ဆိုရင်ဥပမာကျွန်တော်တင်တန်းတစ်ခုခုရှိတယ်ဆိုရင်အဲ့ဒီမှာကျမ်းမာရေးကစားတဲ့လူအလုံးဝေစာပေးလိုက်ဖိတ်လိုက်အဲ့လိုပဲကျွန်တော်အနေနဲ့ ကျမ်းမာရေးနဲ့တက်တက်လို့အစားစားရန်ကုန်မြို့မှာတရုတ်တွေကတက်တက်လို့အစားစားဆိုင်တော်တော်ဖွင့်တယ်ဒါပေမဲ့ကျွန်တော်တို့7 day Adventist တွေမြစီဆွားရဲ့ message ရှိတယ်ဒါပေမဲ့ကျွန်တော်တို့အခုတစ်ထည့်မဖွင့်နိုင်သေးဘူးဆိုတော့တွေ့ရမြစီဆွားရပါပြောလဲဆိုတော့ကျွန်တော်တို့မြို့ထဲမှာတိုးနိုင်ဖို့ရန်ကျွန်တော်တို့တင်တန်းအများကြီးပေးရမယ်အဲ့လိုတင်တန်းပေးမယ်ဆိုတဲ့နေရာမှာဗာပြောလဲဆိုတော့ cooking class လေးဖွင့်ရမယ်ကျွန်တော်မျိုးစစ်ကလပ်လို့ဖွင့်ရမယ်ခုနပြောတဲ့ပင်စပင်ညတာဖွင့်ရမယ်အာကျွန်တော်တို့အနေနဲ့အာဆက်တွေပါတွေချုပ်ရမယ်ဈေးတွေပါတွေရောင်းရမယ်မြို့ထဲမှာကျွန်တော်တို့စီးပွားလုပ်ရင်းနဲ့ကျွန်တော်တို့အနေနဲ့ကျွန်တော်တို့ဖောက်တယ်များရှိပြီးတော့အဲ့ဒီဖောက်တယ်တွေကိုကျွန်တော်တို့အနေနဲ့ကျွန်တော်တို့မြို့ထဲမှာတိုးပြီးတော့ mission to the city ကိုကျွန်တော်တို့ကြားမာရေးအဖြစ်ကျွန်တော်တို့တွေ့ရအခုဒီမှာကျွန်တော်တို့တက်လာတယ် အချက်အပြုတ်အဖြစ်အများကြီးရှက်သက်စရာမလိုဘူးเนาะဒီမှာအခွန်လို့ဈေးမှာရောင်းတဲ့လူအစားတောက်ဆိုင်ကတေးတေးလေးပဲကျွန်တော်အိမ်နောက်မှာတေးတေးလေးပဲကျွန်တော်အနေနဲ့တနိုင်လေးနဲ့စပြီးတော့အစားတောက်ဆိုင်ကျွန်တော်ဖွင့်ပြီးတော့ရောင်းလို့ရအဲ့တော့ကြောင့်ဒီနေ့မှာကျွန်တော်အနေနဲ့ food handler training တက်ချင်အဖြစ်ကျွန်တော်တို့ကြားမာချင်းတဲ့ညီညွတ်တဲ့ဖရားရဲ့လိုတော်တဲ့အသက်တော်လို့ဖြစ်တဲ့ เนาะကျွန်တော်အစားတောက်ကိုချက်ပြီးတော့ mission to the city မှာကျွန်တော်တို့ပါဝင်နိုင်ဖို့ရန်ဒီမှာလာတဲ့ဆရာဆရာမအားလုံးကိုဖတ်ဖျားကောင်းကြီးချက်ပေးပါစေ